ကဲမာလာရှန်ကောဘူဖေးလာပြီနော်လူတယောက်ကို3000ကျပ်ထဲနဲ့မာလာရှန်ကောဘူဖေးအဝါစားလို့ရပြီမာလာရှန်ကောတပွဲစားစား5ပွဲစားစား10ပွဲစားစားလူတယောက်ကို3000ကျပ်ပဲနော်ဒီလိုဈေးကိုဒီမှာပဲရနိုင်ပါတယ်ဆိုင်နေမှာဆိုရင်မာလာရှန်ကောတပွဲကိုအနည်းဆုံး8000 8000 9000 1000ရှိရနော်ဟေးဟုတ်ပါလေမာလာရှန်ကောတပွဲကို3000နဲ့အဝါစားလို့ရတယ်တဲ့ပြမဆိုရင်ငါတို့တပေါင်းကြောင်ပေးပြီးစားနေတာတန်တာပေါ့အေးဟုတ်တယ်ဟာဘလောက်စားစားအဝါစား3000နဲ့တန်တယ်ရှယ်ပဲဝင်စားမယ်တို့စားမယ်လေဟိုမှာငါငကြီးကြံရပဲပေးတော့ဗါရက်မာလာရှန်ကောဘူဖွေးတဲ့လူတယောက်ကိုအဝါစားကြိုက်တလောက်စား3000နဲ့တဲ့ဟာလေဘိုက်ဆန်နဲ့ကွက်တီပဲတွားလာတွားမယ်တက်နေငါငေါမာလာရှန်ကောဝဲကျွမ်းမှလာမကြုပ်လားမကြိုက်ငါရေရင်နဲ့ခုံချမှာနော်တက်ရလဲမလုံးပါနဲ့ကွာကိုကိုလေးတက်အောင်မာလာရှန်ကောဝဲကြရကိုကိုဆိုင်ရတော့မရှိတော့ဘူးတဲ့တီးဝါငါမာလာရှန်ကောမကြိုက်ငါခုံချဘလို့ဟောနေကဲလူတယောက်ကို3000ကျပ်ပေးုံနဲ့မာလာရှန်ကောဘူဖေးအဝါစားလို့ရပြီကဲမစုံကြီးရဲ့လေအကြီးကြီးတော့ကဲလာစားကြလာစားကြမလို့ဗာပတ်စံ3000နဲ့မာလာရှန်ကောအဝါစားလို့ရရင်ညံတော့ရမယ်ကျေကျေတော်ပါဗျာအကိုမာလာရှန်ကောကလေကြိတ်တလောက်စားအဝါစား3000သာတကယ်လားယင်အကိုမာလာရှန်ကောကလေဘလောက်ပဲစားစားတပွဲပဲစားစား3ပွဲပဲစား10ပွဲပဲစားစား3000သာတကယ်လားယင်ဟာဒါဆိုချက်တနာပေါ့ဟုတ်တာပေါ့အပြစ်မှာဆိုမာလာရှန်ကတထောင်ကျော်အောင်မပေးဝရဒီမှာစိုက်တလောက်စားမှာ3000ဆိုတန်နေရောပဲကျေးဇူးတင်ပါတယ်ကိုရအခုဆိုင်မှာပဲ3000ရလားဗျဟိုတခြားဆိုင်တွေမှာဆိုတထောင်ကျော်တယ်ဒီဟာမှာလေအကောင့်သေးသလားအစားကြီးသလားမင်းเนี่ยကျွန်တော်ဆိုရင်လေမာလာရှန်ကိုဝင်နေစိုက်ကယ်ဘုံမရှိတော့ဘူးဗျနေရာလေးလူကြိုက်ကျွန်တော်ကြားဘူးလားလေဗျခမင်းဘူဖေးတို့အကင်ဘူဖေးတို့ပဲကြားဘူးလားဗျအခုခမရကြမှာမာလာရှန်ကိုဘူဖေးတဲ့ပြီးတော့ဗါတယောက်ကို3000နဲ့အဝါစားတဲ့တကယ်ကိုရှည်တန်တာဗျာဟုတ်ပါတယ်အကိုတို့အမတို့ညီမတို့ကြားတာလုံးဝမှန်တယ်မာလာရှန်ကိုစိုက်တောက်စားတယောက်ကို3000ဟုတ်ပြီနော်စိုက်တောက်စားတယောက်ကို3000ဒီမာလာရှန်ကိုဘူဖေးဆိုရလေမြန်မာနိုင်ငံမှာကျွန်တော်စလုပ်တာအဲ့ကြောင့်စားခြင်းကြတာ3000ပဲတယောက်စားခြင်းနဲ့စားခြင်းနဲ့အဲ့ဆိုတယောက်ကို3000ပေးလိုက်ပေးလိုက်မမြန်ပေးလိုက်ဘူးလူပြေးပါလေမင်းမမြန်ပေးလိုက်ဟင်လားဇလန်းကစားကျွန်တော်2ယောက်6000ဟုတ်ဒီမှာကျွန်တော်2ယောက်လဲ6000ရောโอเคမဟုတ်လေဟုတ်ပြီဟုတ်ပြီဟာရောဟုတ်ပြီတွားထိုင်ကြထိုင်နေရအောင်ပြီလူပဲပဲနော်ဟုတ်ပြီဟုတ်ပြီမေးရမေးဒီမှာ customer ရောင်းနေပြီမာလာရှန်ကိုထဲဖို့ပကံနဲ့တူလေးပါလေယူခဲ့ဟိုအေးအေးလာပြီငါသားဟာယူလိုက် customer ထည့်ပြီးအောင်နောက်ဆုံးပဲနည်းနည်းပဲကြံနေရတယ်တက်တက်တက်ကဲတောင်းဟိုဝမ်းတော့ချိုင်နော်ဟုတ်ပြီဟုတ်ပြီကဲရပြီမာလာရှန်ကောရပြီစားကြတော့အကိုဒီမှာကြည့်ရအကိုမာလာရှန်ကောလည်းနည်းနည်းလေးရညီမတို့ဘလို့လို့ဖိုက်ဝါမှာလဲဒါလေးနဲ့အကိုရမာလာချောက်ကောလေးရလည်းနည်းနည်းလေးရဟုတ်တယ်ဒီလောက်နည်းနည်းလေးညီမတို့ဘလို့လို့ဝါမှာလဲခဏနေပါဦးခဏနေပါဦးဒါကနည်းနည်းလေးပဲရှိသေးရနော်အမားတို့ညီမတို့အကိုတို့စားနေမှာမို့လို့အစာပြေခဏချပေးထားတာအိမ်ထဲမှာမာလာရှန်ကိုတဲအိုးကြီးနဲ့အများကြီးချက်နေတာဟုတ်တယ်သမီးတို့ရဲ့အနီကိုတိုင်းချက်တာခဏနေကြရဲ့ငါသမီးတို့ဒီထက်အများကြီးတွေးမယ်အခုတော့ဒါလေးကိုအစာပြေစားထားကြနော်ဟာအနီမြန်မြန်တော့လုံလုံဒီဘိုက်စာနေမလို့အေးပါရပါတယ်သမီးတို့စားပြီးမှနဲ့အနီကိုချက်ပြီးမှနဲ့ကွက်တီလောက်ပါဟုတ်ကဲ့ဟုတ်ပါတယ်ဒါရင်ကောင်စားနော်ဟာသွားယူပေးမယ်ဟုတ်ပြီဟုတ်ပြီလာလာတတ်တတ်ခဏနေပါဦးခဏနေပါဦးခဏနေပါဦးဘာလို့ပကံကိုအဲ့လိုခေါက်နေကြရလဲဘာလို့ရမှာလဲဒီမယ်လေကျမတို့ကမလန်ချန်ကောစားလို့ကုန်ပြီခမရကမလန်ချန်ကောဘယ်ကမှမရောက်ပါလဲဒီဘဝဝိုင်းမှလည်းကြည့်အောင်တယောက်မှမရှိတော့ဘူးချမယ်ဆိုပြီးခုတောင်လာမချအောင်မင်းများလာချတော့လေဟုတ်ခဏနေပါဦးကျွန်တော်အမေကအိမ်ထဲမှာမလန်ချန်ကောလုံနေရလေသူတယောက်တည်းဆိုတော့လေမနိုင်ဘူးလေဗျာတော့အဲ့အကြောင်းခဏလောက်တော့တီးခန့်ပြီးပါဦးနောက်ထပ်နှစ်နာရီလောက်ထပ်ဆောင်ပြီးပါဦးနော်ဘာနှစ်နာရီလောက်ထပ်ဆောင်ရမယ်ဟေ့ရဘာလို့ဆောင်အောင်လုံးကအဲ့တော့မင်းလည်းတော့မဟုတ်ဘူး။ဟေ့ငါတို့ပြောပြီးသားနော်။မင်းမဲ့လေဘာလို့မာလာရှန်ကိုလဲဝါစာ300ဆိုလို့ငါတို့ကလာစားတာကွာ။မင်းခုချက်ချင်းချပဲကွာ။မင်းချမပေးရင်လေငါကောင်မလဲတခြားလည်းသွားပြီးဆက်ဆောင်အောင်ပါကွာ။အဲ့ကျငါပဲမဆန်ကုန်မှာ။ဟာဟေးလူခင်ဗျားတို့ကသူကမကြွေးဘူးပြောနေလို့လေ။နှစ်နာရီလောက်တော့ထက်ဆောင်နေဗျာ။ဟာမဆောင်နိုင်ဘူးဗျာ။ကျုပ်ပစံတာပြန်ပေး။ဟာဟေးလူပစံတော့ပြန်မပေးနိုင်ဘူးဗျာ။ခင်ဗျားတို့ပြီးတော့မာလာရှန်ကိုလဲစားပြီးသား။ခင်ဗျားတို့ပေးတဲ့ပစံတွေကိုကျွန်တော်မာလာရှန်ကိုလုံးဖို့ပြည့်စည်ဝယ်ထားတာ။အခုလုံးနေပြီဗျာ။
ခင်ဗျားတို့မာလာရှန်ကိုထက်စားခြင်းဆောင်းမဆောင်းနိုင်ပြန်ဗျာ။ကျုပ်ကမအောင်ဗျာအလို့ရှိသေးရဲ့မဆောင်းဘူးဗျာပြန်မယ်။ဟုတ်တယ်တော့ကြိုင်မဆောင်းနိုင်ဘူးဒါသွားမယ်မ။ဆောင်းနိုင်လဲပြန်ဗျာပြန်ပြန်။ကျန်တဲ့လူတွေတော့ခဏဆောင်းအောင်တော့တိလာပြောမယ်အောင်နှစ်နာရီထက်လဲစောရင်စောမှာဟုတ်တယ်မလား။ဟုတ်ဒါလေးပေးလိုက်နော်။ဟုတ်ဟုတ်ကြာရညီမတို့ AC ခီးမလောက်တော့ဟုတ်ပြီဟုတ်ပြီ။လောက်ခဲ့နော်။ဘိုက်ကစားနေနည်းနည်းလေးထည့်ဟုတ်ပြီထည့်ခဲ့မယ်နော်အကန်းထည့်ခဲ့မယ်အမေရေအမေခဏလာခဲ့ပါဦးအမေဒါလေးပြန်ယူသွားလိုက်အောင်ဒီဘက်ကိုပြန်လာရင်ตาပြောတဲ့အတိုင်းပဲလုပ်နော်ဟုတ်ပြီဟုတ်ပြီဒီတူနဒီမဲ့ဒီမဲ့ဒီမဲ့ကြည့်နော်ဒီမှာအမေကမာလာရှန်ကိုထည့်ပြီလာခဲ့မှာအခုသွားထည့်မလို့ရနော်ဟာဟာဟာအဲ့ဒီမြဲလေးတော့နော်အေးဒီမိညာကြီးနော်ကိုယ်ဒီခဏလာမအောင်ဟုတ်ကိုပြောပါဗျကိုတနာရီအောင်ကြုံနေကိုမလာရှန်ကအခုဒီမလာသေးဘူးလားဗျနောက်တဲ့တနာရီပဲဆောင်မှာရတော့မှာကိုရဲ့ဟမ်နောက်တဲ့တနာရီငါထက်မဆောင်နိုင်တော့တော့ဘိုက်ကအရန်စာနေငါအပြင်မဲလိုက်ကြည့်ဘူးဗျတနာရီလေးပဲဆောင်ပါနော်ဆောင်ညင်ဘူးဘိုက်စာနေပြီလို့ပါလို့ပါတနာရီလေးပဲဆောင်ပါငါလည်းပြတ်မှာလားပြောပြောပါမယ်ဘိုက်စာတနာရီဆောင်နောက်တဲ့ညဟောဟိုအမားရောခဏဆောင်ပါနော်ရတော့မှာနော်ရှဲရှဲဝါကျွေးပါရှဲဟာနှစ်နာရီပြည့်ကိုတမိနစ်ပဲလိုရတယ်အခုချိန်နေငါတို့မာလာရှောင်းကွာရောက်မလာသေးဘူးဟာအကိုအကိုလောင်းအောင်အကိုအကိုရမာလာရှောင်းကွာနှစ်နာရီလက်ပြည့်နေခုချိန်ကြီးရောက်မလာသေးဘူးလားဗောညီမတို့ဆောင်းနေခေါင်းနဲ့ယူပြီးနားမှာအိတ်ပြီးစောင်းဟောအခုဘာတဲ့ဖြစ်သွားလဲဆိုတော့မာလာရှောင်းကောလုံရင်မီးပြတ်သွားတာအဲအဲကြောင့်မာလာရှောင်းကောတော်ရတပြည့်ကြီးမကြက်သေးဘူးဗျာအဲ့တော့အမေကကျွန်တော်ကိုမီးသွေးသွားဝယ်ခိုင်းတာအခုသွားဝယ်မလို့မိနစ်30လောက်တော့ထပ်ဆောင်မေဘူးနော်ဟာဟာမိနစ်30လောက်ဆောင်အောင်ပါတယ်ဆောင်နေတော့ပြန်ရအောင်ငါအိတ်ချင်နေဘူးငင်းရလေဘာဖြစ်ပြန်လာတော့ခုနကလူတွေပြန်နေဆိုတော့အလူပြန်တာငါတို့3နောက်တော့ပြေးထားတယ်အဝါစားမှာပေါ့ဟာသူကမချုံငါ့ကိုရှယ်တော့ကြိတ်ကြည့်ရအေးဟုတ်တယ်ဟုတ်တယ်နှစ်နာရီတောင်ဆောင်လာပြီးမှ30လောက်ကတော့ထပ်ဆောင်လာအေးလေဘာမှမထူဟုတ်ပြီရအောင်ဆောင်နော်မိသွေးသွားဝယ်လာမယ်မမြင်ရတော့မယ်အိတ်ပြတော့မှညီနာမမိနစ်30ဆိုတော့တရေးလာတော့အိတ်လိုရနော်။အဲတော့အိတ်ကြောင်အိတ်ပြီးဆောင်။မနေပါဘူး။အိတ်ရလို့မလာရှန်ကောလေးနဲ့မလုံနဲ့တော့နေ။ဟာ။အခုဟိုကမလာရှန်ကောရိုက်လား။ဟော။ပြဿနာတစ်ခုဖြစ်သွားတယ်ဗျ။ဟာအခုပြဿနာလေးပြီးမပြီးနိုင်တော့ဘူး။ဒီသက်ကစားရအောင်ပါ။ဟော။ဘာပြဿနာလဲဆိုတော့နောက်ထပ်5မိနစ်နေမလာရှန်ကောရောက်တော့မှ။ဟော။အဲ့ဒါလောက်ပါကွယ်မင်းမလေးချလိုက်ပါနော်ဘိုက်ထဲမှာပြီးမယ်ဂရူတွေလက်ဖြစ်နေပြီဟုတ်ပြီဟုတ်ပြီမေးမေးမာလာရှန်ကိုယူခဲ့လိုက်တော့ဒါတော့မနော်မာလာရှန်ကလည်းလောင်းကိုညီမဘိုက်ကစားတယ်ငိုးအောင်ချုပ်တော့မှာဟာမေးဟာရောက်လာပြီရောက်လာပြီကြောအမကြီးတို့မလာရှန်ကိုရောက်လာပြီကိုယ်တိုင်ဖွင့်ယူပြီးစားလိုက်တော့တော့အဝါစားလိုက်တော့ဟာအကိုရမလာရှန်ကိုဘယ်မှာလဲဘာမှလည်းမပါဘူးဇလုံးလူကြီးဟာဟုတ်သားပဲမေမလာရှန်ကိုဘယ်မှာလဲဗျဟိုငါသားတို့ကညံ့ညံ့ညံ့ဆိုတော့အမေလက်ချက်လာတာပဲဒါပေမဲ့လမ်းသေးလာရင်လည်းခလုတ်တိုက်ပြီးတော့မှောက်ကြသွားတာဟာမလာရှန်ကိုမှောက်ကြသွားဟုတ်လားသူတို့ခင်ဗျမလာရှန်ကိုစားခြင်းလို့မနေ့ကနေညနေတီးရောတိုင်စောင့်နေတာအမေဟာကြက်ဘာလို့လိုက်တာလဲဗျခင်ဗျခင်ဗျကြောင်ဒါတွေဖြစ်တာအဲကြောင်ခင်ဗျညစာမစားနဲ့ရေလည်းမတိုက်ဘူးခင်ဗျအငတ်နေလိုက်ဩငိုမဟုတ်အဲ့လိုမလုပ်ပါနဲ့ကိုရဲ့ကို့မျိုးအဲ့လိုလည်းမပြောပါနဲ့ထမင်းလေးတော့ကျွေးလိုက်ပါညီမတို့ကမလာရှက်ကောမစားရလဲဘာမှဖြစ်ဘူးလေနော်ကျွေးလိုက်ပါကိုရဲ့အဲ့ညီမတို့သွားတော့မယ်နော်မလုပ်ပါနဲ့အမရဲ့နောက်လေ15မိနစ်ပဲဆောင်ပါကျွန်တော်မလာရှက်ကိုထက်လုပ်ပေးမယ်15မိနစ်ပဲမိုးလည်းချုပ်နေမလို့မစားရအောင်ဖုန်းနေဝင်နေသွားမယ်တော့သွားမယ်ဗျာတော်နေတော့ပြီကိုမစားတော့ဘူးတော်ပြီအမေကတော့တရုတ်ဆောင်ကောင်းတာပဲ။ဘာ?မင်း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 လုံရင်းနဲ့မာလာရှန်ကိုမှောက်သွားရဲ့လဲကြပြီ။ဟာတကယ်တရုတ်ဆောင်မိုက်တယ်အမေရဲ့။ငါသားအခုသူတို့စားတဲ့ဟာတွေအကုန်လုံးပါလေ။အမေအရင်ကြတာ9000နဲ့ကြတာငါသားရဲ့။ဟုတ်လား။သူတို့က9ယောက်ဆိုတော့တယောက်3000ဆိုတော့2000 1000 16000တောင်မြတ်တယ်အမေရဲ့။အုံနောက်လေးပဲသုံးလိုက်တာ16000တောင်မြတ်သွားတာ။